American နိုင်ငံသားများကိုပြစ်မှတ်ထားသည့်မြန်မာနိုင်ငံတွင်အခြေပြုစိုက်ပါလိမ်လည်မှုလုပ်ငန်းများကြားဖြန့်နှိမ်နင်းရန်အထူးတပ်ဖွဲ့ဖြစ်သော Scam Center Strike Force ကိုဖွဲ့စည်းလိုက်ကြောင်း American နိုင်ငံသားရေးဌာနကနိုဝင်ဘာ12ရက်စွဲဖြင့်ထုတ်ပြန်သည်အဆိုပါအထူးတပ်ဖွဲ့တွင် American ရှိနေတုန်းတရားရေးဌာနရဲ့ရာဇဝတ်မှုဌာနခွဲ Federal စုံစမ်းစစ်ဆေးရေး Bureau FBI နှင့် American လူရဲ Agency USSS တို့ပါဝင်သည်ရင်းလိမ်လည်မှုစင်တာများသည်အမေရိကန်နိုင်ငံသားများအပေါ်ကြီးမားသောတက်ရောက်မှုကိုသိရှိလာသဖြင့်ရင်းအဖွဲ့ကိုဖွဲ့စည်းခဲ့ခြင်းဖြစ်ကမြန်မာကမ်ဘောဒီးယားနှင့်လာအိုနိုင်ငံများကိုအဓိကထား၍အရှေ့တောင်အာရှရှိအစိုးရဆုံးလိမ်လည်မှုစင်တာများနှင့်၎င်းတို့ရဲ့ခေါင်းဆောင်များကိုစုံစမ်းစစ်ဆေးခြင်းဖြိုခွင်းခြင်းနှင့်တရားစွဲဆိုခြင်းများကိုအဓိကလှုပ်ဆောင်သွားမည်ဖြစ်သည်ထို့ပြင် Scam Center Strike Force သည် American ဘဏ္ဍာရေးဝန်ကြီးဌာနရဲ့နိုင်ငံခြားပိုင်ဆိုင်မှုထိန်းချုပ်ရေးယုံ OFAC နိုင်ငံခြားရေးဌာနနှင့်အခြား agency များနှင့်ပူးပေါင်း၍အစိုးရအတွက်ရရှိနိုင်သောနည်းလမ်းအလုံးကိုအသုံးပြု၍လိမ်လည်မှုစင်တာများကိုပိတ်ဆို့ခြင်းတင်စီခြင်းနှင့်လူပုဂ္ဂိုလ်များကိုရာဇဝတ်မှုဖြင့်တရားစွဲဆိုခြင်းလိမ်လည်သူများအသုံးမပြုနိုင်ရန် American အခြေခံအဆောင်အောင်များကိုလုံခြုံအောင်ပြုလုပ်ခြင်းတို့ကိုလည်းလှုပ်ဆောင်သွားမည်ဟုဆိုထားသည်ဆက်လက်၍အများပြည်သူအားဖြင့်ညာပေးခြင်းနှင့်အလိန်ခံရသူများကိုတချို့သောလော်ချင်းဝင်များပြန်လည်ပေးခြင်းဖြင့်ပံ့ပိုးပေးခြင်းနှင့်ကာကွယ်ခြင်းတို့လှုပ်ဆောင်ရန်စီစဉ်ထားသည်မြန်မာနိုင်ငံရှိရာစုမှုကွန်ရက်များ၏စုစုပေါင်းလက်ပံငွေသည်အမေရိကန်ဒေါ်လာဘီလီယံနှစ်ချီရှိနေကလွန်ခဲ့သော9နှစ်အတွင်းအမေရိကန်နိုင်ငံသားများထံမှဘီလီယံနှစ်ချီသောငွေများကိုခိုးယူခဲ့သည်ဟုလည်းထုတ်ပြန်ထားသည်